อนอบาตองกันจักกุจิแล้วถั่วก้านโหยอมไล่ได้ครับแกดีเนี่ยมาเว้ยพระลองมาเมวตันสาฤกูกုံลงเปยพี่แล้วทีเฉยมากัตตวะพญาเยเล็ดแท้ต่อกาลาลงอ่ะเอ็ดันยินดีได้มิสุဖြစ်ခဲ့တယ်ခတိကာရဩရိသိကြီးဆိုတာရှိတယ်အဲ့ဒီဩရိသိကြီးကအနာဂံကြီးကတ္တဝဘုရားနဲ့အလွန်ယဉ်နီးတဲ့တရားကြီးလက်ဖြစ်တယ်အနာဂံပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ကာမဘုံမှာသူပြန်မမွေဘူးသောတာဝတ္တဗြဟ္မဘုံတက်တန်းစိတ်တဲ့အခါခတိကာရဗြဟ္မအဖြစ်နဲ့သောတာဝတ္တဘုံမှာရောက်နေတယ်အဲ့ဒီမြမကြီးကတစ်ချိန်လုံးကသူ့နဲ့အမတန်မှယဉ်နေတယ်ဖခင်အလောင်းခုတော်ထွက်လာပြီဆိုတာမသိဘူးတဝဥကာလကြာဘူးထဲမှာပါတယ်ပြိခရာ၈ပါးမြမပြည်မှာယူဆောင်ပြီးတော့တင်ထားတာဟုတ်ကြာဘူးထဲမှာပါလာတယ်သင်္ကန်းတပိတ်ပြိခရာတယ်ဆိုင်ကဝယ်တာမဟုတ်ဘူးနော်ကြာဘူးတဲ့မှာပါတဲ့သင်္ကန်းတွေပြိခရာတယ်မြမကြီးတွေကဒီယူပြီးသိမ့်တာအဲ့ဒီယူပြီးသိမ့်ထားတဲ့ကြာသင်္ကန်းကိုဖះလောင်းလေးကိုလာပြီးတော့လှူတယ်သင်္ကန်းကိုဖို့အဲ့ဒီအချိန်မှာသင်္ကန်းဆိုတော့သိမှမသိတာဟုတ်เนาะသူတော်စင်ရဲ့ဟိုကြာဘူးတဲ့ကရတာသိမ့်ထားပြီးတော့လာပြီးတော့လှူတယ်ကနေ့ခေတ်တော့မဟုတ်ပါဘူးကြာသင်္ကန်းဆိုပြီးတော့ကြာရိုးတွေနဲ့ရက်တာကြာသင်္ကန်းလုံးနေချာကြာရိုးနဲ့ရက်တဲ့သင်္ကန်းကိုကြာသင်္ကန်းလုံးပြီးတော့မလေး7သိန်း15သိန်းလောက်ပေးရချင်တယ်ဖះအတော့အားကြပြီးတော့ဝတ်တလာတော့မသိဘူးဟိုကကြာသင်္ကန်းဆိုတာကြာဘူးတဲ့ကရတဲ့သင်္ကန်းကိုပြောတာအဲ့ဒီကြာသင်္ကန်းကိုလှူတန်းတယ်ဖះလောင်ဝတ်စုံလေးကိုတော့သင်္ကန်းနဲ့လဲပြီးတော့ကလပ်ပေါ်တင်ပြီးမြမကြီးယူသွားပြီးဒုတ်တာစေရီဆိုပြီးတော့အမျက်တလို့ထားတော့မြမကြီးမှရှိတယ်ဆန်းတော်ကိုဖျက်ပယ်လိုက်ပြီးကောင်းငင်မြောက်လိုက်တဲ့အခါကျတော့တရားမင်းကြီးကအဲဆန်းတော်လေးကိုယူသွားပြီးတော့တောင်ရိန်နာလက်ပြေမှာဆူလာမဏိစေရီဆိုပြီးတော့ဖះလောင်ဆန်နေကိုတင်ထားလိုက်လို့ဒီလိုဆိုတာပဲနော်ဖះလောင်တော့တဲ့တုန်းကရိတ်လိုက်တဲ့ငကောကစတုံးနဲ့နေတာကိုစဉ်းစားကြည့်ပေါ့စတုံးထုံးထားတာဖះလောင်တွေခေတ်ကတော့စတုံးကိုနောက်ကထုံးတာမဟုတ်ဘူးခေါင်းတဲ့တဲ့အပေါ်ထိတ်မှထုံးတာမင်းတို့မင်းကြီးစတုံးမြင်မှုပါလိုက်ထိတ်လေတဲ့တဲ့ထုံးတာအဲ့ဒီထိတ်လေတဲ့တဲ့ထုံးထားတဲ့စတုံးကြီးကိုအရင်ကနေပြီးတော့ဖြတ်လိုက်တာဖြတ်လိုက်တဲ့အခါကျတော့မြတ်စွာဘုရားရဲ့ခေါင်းတော်မှာရှိတဲ့သဘင်ကအခုခေတ်လူတွေဘုံကြီးထားသလောက်တော့ရှိတယ်လက်နဲ့တက်လောက်တော့ရှိတယ်နော်လက်နဲ့တက်လောက်ရှိတယ်အဲ့ဒီသဘင်ကပြန်ပြီးတော့ပြီးကျသွားဦးတဲ့ဖိထားပြီးတော့အရင်ကဖြတ်လိုက်တဲ့အတိုင်းလေးပဲသဘင်ကဖိထားတဲ့အတိုင်းလေးပဲအပေါ်မှာစွတ်စွတ်ချွန်ချွန်လေးဖြစ်ပြီးတော့ဒီတိုင်းကြားမယ်အတိုင်းတာအပြင်ပြောမယ်ဆိုရင်လက်နဲ့တက်လောက်ပဲရှိတယ်တသက်လုံးအဲ့ဒီဖြစ်သဘင်ဟာအပြောင်းလဲမဖြစ်တော့ဘူးခုခေတ်အဲ့ဒါအားကြလို့လားမသိဘူးဆေးတွေနဲ့သဘင်ကိုထောင်ရတယ်လေဆေးတွေလိမ့်ပြီးသဘင်လေးကိုထောင်တယ်ပေါ့မြတ်စွာဘုရားရဲ့ခေါင်းပါရှိတဲ့သဘင်ကတော့တဘာဝကထောင်းတယ်အခုကတော့ဆေးနဲ့ထောင်းတာเนาะဘာအစည်းတွေနဲ့လိမ့်ပြီးတော့ထောင်းထားတဲ့တော့မသိဘူးစွတ်စွတ်ချွန်ချွန်ဖြစ်နေအောင်တော့ထောင်းနေကြတာပဲအဲ့ဒီအခုရုပ်ွားတွေထုတဲ့အခါကျတော့စတုံးလိုလိုဘာလိုလိုခေါင်းတော်ပေါ်မှာစတုံးထုံးတဲ့ပုံစံမျိုးကြီးပေါ်နေတာတော့သဘင်ရဲ့အယောင်ကိုထက်ပြီးတော့ထုလို့ဖြစ်တာအမှန်ကတော့စူးစူးချွန်ချွန်ကလေးပဲဖြစ်ရမယ်။သဘင်ရဲ့ဖိဖိတ်တောက်နေတဲ့အယောင်ကိုထည့်ပြီးတော့ကေတုမာလာရောင်နေရံကိုထည့်ပြီးတော့ထုထားတဲ့အခါကျတော့မြတ်စွာဘုရားရဲ့ခေါင်းတော်ပေါ်မှာရှိနေတဲ့စူးစူးချွန်ချွန်လေးဟာစတုံးလို့ဖြစ်နေတယ်။
ကျွန်တော်တို့ကလည်းကြာဘူးတဲ့မှာပါတယ်ပြိခရာရှိပါတယ်ဂျမတ်ကလည်းကြာဘူးတဲ့မှာပါတယ်ပြိခရာရှိပါတယ်ဂျမတ်ကလည်းကြာဘူးတဲ့မှာပါတယ်တကယ်ကတော့စတုံးမဟုတ်ဘူးပကန်းခေတ်ကကျိုးွားတော်တွေထုလုပ်တာကြည့်နေစင်အချောင်းကလေးပဲလောက်တာပေါ့အမျိုးမျိုးထုတဲ့လူတွေရဲ့စိတ်ကူးနဲ့လောက်ကြတယ် ရသော်ဗျာယုတ်တူတော်တွေကိုကြည့်ပြီးမဟုတ်ပြီးအောင်ရှောက်ပြီးတော့လောက်တာရှိသေးတယ်ခေါရမဆတုံးဆိုပြီးတော့နော်လူများကတော့မဟုတ်တယောက်ကတော့လှုပ်ချင်ညာတကယ်ကတော့ရသော်ဗျာစတုံးမဟုတ်တော့ဘူးအဲ့ချင်ညာတော်တွေလည်းပဲကနေ့ခင်မှာသဘင်အရှိထားခြင်းလက်နှစ်သက်လောက်တော့ထားလို့ရှိတယ်လက်နှစ်သက်ထီအောင်ရှေ့ခွင့်ရှိတယ်သို့တော့ ရဲ့ပိုင်းခြားနဲ့ပြောမယ်ဆိုရင်နှစ်လတဲ့ပုံမထားဘူးနှစ်လပြည့်ရင်လည်းရိတ်လက်နှစ်သိပြည့်ရင်လည်းရိတ်ဆိုပါလေဒီတဲ့တော့မရှိရဘူးအရင်တော့ကတော့မပြည့်ညက်ခင်တော့ကတော့ဆန်းရှိကိုတော်တွေရှိခဲ့ဘူးလေပေါ့ဘုရားကနောက်မှပြည့်ညက်တာမပြည့်ညက်ခင်တော့ကတော့ဆန်းရှိကိုတော်ကြီးတွေရှိတယ်ကြားဝေးကြလိမ့်မယ်စံကေတာလေးသိ မုတ်စိတ်မွေထုလည်းဖြစ်နေမဲညစ်တိစီကရံတာတိလံအယုတ်ဆိုးအကြီးကြီးနှစ်ချစ်သိုးတော့ကဲ့သို့ဆိုတာเนาะပကံခဲ့ပါအကြီးကြီးယဟန်နေဆိုတာဆံကေလာလက်လေးသိကုကေပိုကေရဲရှေလိမ့်မယ်တဲ့အဲ့ဒါမျိုးတွေတခေတ်ကပေါ်လာခဲ့ပုံတွေတဲ့သို့တော်ဝီနီးကျန်ကလို့ဆိုလို့ရှိရင်ယဟန်တော်တွေကလက်နှစ်သိထီအောင်တော့ထားဝင်ရှိတယ် အဲ့ဒါအားကြလို့လားမသိဘူးဒီဟိုကဖုန်းကြီးတွေနောက်ကနေကြည့်ရင်တော့ဘိုကေတွေအောင်းမိတယ်လူတွေဘိုကေထားတဲ့လောက်ရှင်းနေတယ်အခုဒီဟိုကျောင်းကကိုရောငယ်တွေဟာဆပင်အရှိထားတဲ့အလေထားအခုပေါ်နေတယ်ဟောဆပင်ကိုရှိထားနေတာဒါစကားပေါ်ထိုင်းနေလို့နောက်ကနေကြည့်ရင်တော့လူလိုပဲအောင်းမိတယ်သင်္ကန်းတွေ့မှာဘုန်းကြီးမှန်သိတယ်အဲ့ဒါလို့ဖြစ်နေတယ် သောသောရသော်ဗျာကစပင်ကိုလက်နှစ်သိထီအောင်ထားနိုင်တယ်သို့တော့နှစ်လပြည့်ရင်တော့ရိပ်ရနှစ်လပြည့်ရင်လည်းရိပ်ရမယ်လက်နှစ်သိရှိရင်လည်းရိပ်ရမယ်ဒီနှစ်ခုနှစ်လမပြည့်ခင်စပင်ကတန်လို့လက်နှစ်သိပြည့်ရင်လည်းရိပ်လို့ဆိုတော့တယ်ဟာစပင်ကမတန်လို့လက်နှစ်သိမပြည့်သေးရင်လည်းနှစ်လပြည့်တာနဲ့ရိပ်ရမယ်အဲ့ဒါကိုဝီနည်းကျမ်းကမှာ ဒွေမာတိကံကွာဖြူဝင်ကုလာကွာလို့ဒီစကလုံးလေးကိုတုံးတယ်ဒွေမာတိကဆိုတာနှစ်လဒွေဝင်ကုလာဆိုတာလက်နှစ်သိစပင်အဲ့ဒီတဲ့ကြာအောင်ထားရဘူးအချိန်နဲ့ဆိုရင်နှစ်လပဲထားခွင့်ရှိတယ်အရှိအားဖြင့်ပမာဏအားဖြင့်လက်နှစ်သိပဲထားခွင့်ရှိရဲ့လို့သူတို့ဆိုတာပေါ့နော်အဲ့တော့ဘုရားလောင်းတော့ဟာတစ်ချိန်တည်းပဲတန်လျက်နဲ့ဖြတ်လိုက်တဲ့စပင်က လက်နဲ့တက်လောက်အတိုင်းတောင်ပဲရှိတယ်အဲ့ဒီမှာမင်းသားဆိုတော့မုတ်စိတ်တွေနှကမ်းမွေးတွေလည်းရှိရရှိမှာပေါ့သို့တော့တာကင်းမင်းသားတွေကဘသူတွေနဲ့တူလဲလို့ဒီကနေ့ခေတ်အိန္ဒိယနိုင်ငံသားတွေနဲ့မတူဘူးမြန်မာတွေနဲ့တူတယ်ရှုပ်ကနေပေါ်လူမျိုးတွေမြန်မာတွေနဲ့တူပေါ့သို့တော့နှကမ်းမွေးရှိကောင်းရှိမယ် နှကမ်းမွေးရှိပြီမဲ့လို့အဲ့ဒီအချိန်မှာဖခင်လောင်းတော့ဟာနှကမ်းမွေးရှိရှိကြီးတော့ရှိဖို့မရှိလားမုတ်စိတ်မွေးကြီးတွေလည်းရှိရှိကြီးပါဖို့မပေါ်ဘူးအဲ့တော့ဖခင်လောင်းဟာဆံမုတ်စိတ်ရှိတယ်ဆိုတာတော့သိချာသိချာတော့လည်းပဲနှကမ်းမွေးကာကာကြီးနဲ့မုတ်စိတ်ဖွာရာကြီးဒီလိုတော့မဟုတ်ဘူးတခါတော့ကမြန်မာပြည်မှာ တီဟိုချွန်းသွားနေပြီးတော့ပညာသင်ပြီးပြန်လာတဲ့ဘုန်းကြီးတစ်ပါးပေါ်ခဲ့ဘူးလေအဲ့ဒီဘုန်းကြီးကဘာလို့တုံဆိုရင်တီဟိုကလားတွေကနှကမ်းမွေးတွေနဲ့ကြီးပဲဆိုတော့နှကမ်းမွေးစိတ်ဝင်စားလာဗမာပြည်ရောက်တဲ့အခါကျတော့ဖခင်ကိုနှကမ်းမွေးတက်ပြီးကိုးွယ်တယ်အဲ့ဒီလိုဟာရှိခဲ့သေးတယ်နော်တကယ်ရှိခဲ့တယ်ဗမာပြည်မှာ အဲ့လိုနှကမ်းမွေးတက်ပြီးတော့ကိုယ်ွယ်တာကြတော့မန္တလေးဆရာတော်ကြီးကစာချိုးတဲ့လုပ်ငန်းရေပို့နှုတ်ခမ်းလွန်ကြီးညိုတဲ့တီဟိုပြန်ဖုံးတယ်။ကျန်ရဖမန်ကိုယ်ွယ်တယ်သူကဖခင်တော်နှကမ်းမွေးတက်ကိုယ်ွယ်နော်အဲ့ဒီလိုမန္တလေးဆရာတော်ကြီးကစာချိုးနဲ့တတိပေးဘူးတယ်လို့ပြောတယ်။
Alupu, nak kamu ini mahu apa? Ia rezeki nyonya. Ia pun amoi belalau ni, pak.